ဒီတပတ်ကျွန်တော်တို့စဉ်းစားမယ့်နှုတ်ပတ်တော်ရဲ့ခေါင်းစဉ်လေးက The Man of God OTNNT ဗောဘုရားသခင်ရဲ့လူဓမ္မဟောင်းနှင့်ဓမ္မတိအခြေအနေဗောဆိုတော့ဒီနေ့ဘုရားသခင်ရဲ့လူဆိုတဲ့စကလုံးလေးကိုကျွန်တော်တို့ရဲ့အသက်တာထဲမှာစဉ်းစားဖို့ပြင်ဆင်ဖို့လိုပါတယ် ဖျားသခင်ရဲ့လူလို့ပြောလိုက်တဲ့အချိန်မှာကျွန်တော်တို့ခရိယန်တွေတော်တော်များများနားလည်ထားတဲ့အချက်ကိုကျွန်တော်တို့သိပြီးတော့မှတကယ်တမန်ကျမ်းစာထဲမှာဘယ်လိုအဓိပ္ပာယ်မျိုးနဲ့ဖျားသခင်ရဲ့လူကိုဖော်ပြထားတယ်ဆိုတာကိုလည်းသိစေလိုတဲ့အတွက်ဒီနေ့ဖော်ပြရတာဖြစ်ပါတယ်ပြီးတဲ့အခါမှာဓမ္မဟောင်းရဲ့ အဓိပ္ပာယ်နဲ့ဓမ္မတိကာလရဲ့အဓိပ္ပာယ်လဲကွဲပြားတယ်ခြားနားတယ်ဆိုတာကိုလည်းသိစေလိုတာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့တော့ဒီဓမ္မဟောင်းရဲ့ The Man of God ရဲ့เนาะအဓိပ္ပာယ်နဲ့ကျွန်တော်တို့ရဲ့အသက်တာကိုခိုင်နိုင်ဖို့ဖြစ်ပါတယ်အဲ့တော့ဒီကျမ်းစာမှာတော့ Man of God လို့ပဲဖော်ပြထားတာဖြစ်ပါတယ်Man of God ကို သူရဲ့ဂရိလိုဖော်ပြတဲ့ခါမှာ man ကိုတော့ anthropos လို့ဖော်ပြပြီးတော့ of course ရဲ့စကလုံးကိုတော့ theod လို့ဖော်ပြတဲ့အတွက်တစ်တွဲလုံးဆိုရင်တော့ anthropos theod ဆိုတဲ့စကလုံးဖြစ်ပါတယ် man of god သူတို့ theology စကားရဆိုရင်တော့ man of god လို့ပဲဖော်ပြတာဖြစ်ပါတယ်ဒါကြောင့် man ဆိုတာကိုသူ့ရဲ့အဓိပ္ပာယ်ကိုတိတိကျကျသိကြရင်တော့ Greek dictionary မှာ G444 မှာကြည့်နိုင်တယ်လို့เนาะ of god ဆိုရဲစကလုံးကိုတော့ G2316 မှာကြည့်မယ်ဆိုရင်သူ့ရဲ့အဓိပ္ပာယ်ကိုသိနိုင်တာဖြစ်ပါတယ်ဥဆုံးပထမ man of god ဆိုရဲစကလုံးကိုဓမ္မဟောင်းအနေနဲ့ ဖော်ပြတဲ့ခါမှာဒီနေ့ခေယုံကြည်သူတွေတိထားတဲ့ပုံစံအတိုင်းပဲဓမ္မဟောင်းကတော့ဖော်ပြတာဖြစ်ပါတယ်အဲ့တော့ဘယ်လိုဖြစ်ပျက်သေးကရွေးပြီးတော့ဖော်ပြရမလဲဆိုရင်ဓမ္မရာဇဝင်စတုထဇောအခန်းကြီး1အငယ်30မှာเนาะအေလိယကိုเนาะဒီဣသေလရှင်ဘုရင်ကเนาะအေလိယရဲ့ နော်ပရောဖက်ပြုခြင်းဟာနော်ဣသေလရှင်ဘုရင်အတွက်နော်မခံနိုင်တဲ့ပရောဖက်ပြုခြင်းစကားဖြစ်တဲ့အတွက်ကြောင့်သူ့ကိုဖမ်းဖို့နော်စစ်သား၅ချိတ်ကိုလွှတ်လိုက်တာဖြစ်တယ်အဲ့တော့စစ်သား၅ချိတ်ကတောင်ပေါ်မှာရှိနေတဲ့အေလိယကြီးကိုခေါ်ခဲ့ဖို့အမိန့်ပေးတဲ့အခါမှာစစ်သားတွေကတောင်ပေါ်ကိုလာပြီးတော့ เนาะเอลียาကိုတွေ့တဲ့အချက်ဖြစ်ပါတယ်အဲ့တော့เอลียาကအငယ်30မှာเอลียาကလည်းငါသည်ဖျားသခင်လူမှန်တယ်ဒီလိုသုံးလိုက်ပါတယ်เอลียาကလည်းငါသည်ဖျားသခင်လူမှန်တယ်မိုးကောင်းငင်ကမိကြွေတင်နှစ်တင်းလူ၅ချိတ်တို့ကိုလောင်ပါစေဟုလူ၅ချိတ်အုပ်တော်တတ်မူအားဆိုသည့်အတိုင်းကောင်းငင်ကမိကြွေ သူနှစ်ပါလာတော့လူ၅ချိတ်တို့ကိုလောင်စေဤလို့ဖော်ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ man of god ဆိုတဲ့စကလုံးကိုကျွန်တော်တို့ခရိယန်တွေနားလေတဲ့အချက်ကဒီလိုပုံစံမျိုးဖြစ်ပါတယ်တမဟောင်းကလည်းဒီလိုပဲဖော်ပြတာဖြစ်တယ်အေလိယကြီးကငါဟာဖျားသခင်ရဲ့လူမှန်လို့ရှိရင်ငါ့ကိုလာပြီးတော့ဖမ်းတဲ့ เนาะစစ်သား၅ချိတ်ကိုကောင်းကင်ကမိကြပြီးလောင်ပါစေလို့ပြောတဲ့အခါမှာเนาะကောင်းကင်ကမိကြပြီးတော့လောင်သွားတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတာဖြစ်ပါတယ်အခုကျွန်တော်ပြောချင်တာကဒီအဖြစ်ပျက်ကြီးတစ်ခုလုံးကိုပြောချင်တာမဟုတ်ပါဘူးเนาะအေလိယကသူ့ကိုယ် man of god လို့သူဖော်ပြတာဖြစ်ပါတယ်အဲ့တော့ man of god လို့ဖော်ပြတဲ့အခါမှာ
Eddie men of go man ye. Nok ka kap pa la de a ya ga. An o bwe kaung de phaya thakin ye let do mu tha chin ne. Namay lakkhana phit chin ga pu twe pa la de su ra gu. Chinaru di ni kriya mya ga tabo pao tha pi da phit de su ra gu. Chinaru uzo prathama pho pya ya da phit ba de. Nok pi do chan sa de ma di Elia tiao the edilu phit da ma ho ba bu no di Moshe go ji yin le no Moshe go le no chan sa ga blu pho pya le so yin phaya thakin lu Moshe di ma te mi idela myu ta do go kaung ji pe de so pi lo no di tia ho ya chan khan ji 33 a nge tit ma yee tha da tui de phaya thakin lu Moshe di lo pho pya ba de no man of god Moses lo ကျန်းစာကဒီလူပေါ်ပြတာဖြစ်တယ်ထိုနည်း၎င်းပဲရှင်မွေလကိုလည်းเนาะဘုရားသခင်ကပေါ်ပြတဲ့အခါမှာเนาะဤမြို့၌အတီထင်ရှားသောဘုရားသခင်လူတယောက်ရှိ၏ဆိုပြီးတော့เนาะရှောလူဆိုတဲ့ပုဂ္ဂိုလ်ကနွားပြောက်တဲ့အခါမှာသူ့ရဲ့မိတ်ဆွေနဲ့အတူတူဒီမြို့မှာဘုရားသခင်ရဲ့လူတယောက်ရှိတယ် man of god ရှိ ဆိုပြီးတော့เนาะရှင်မွေလာစီကိုရောက်လာပြီးဣတိလနိုင်ငံရဲ့ပထမဆုံးရှင်ဘုရင်ဖြစ်လာမဲ့ရှောလူရဲ့အသက်တာရဲ့အစပိုင်းလေးမှာလဲအဲ့ဒီလိုတွေ့ရပါတယ်အဲ့တော့ပြောချင်တာကတော့เนาะ man of god ဆိုတဲ့ စကလုံးကိုเนาะသုံးလိုက်တဲ့အခါကတိုင်းမှာသူတို့နဲ့အထိုက်အလျောက်เนาะသူတို့ဖြစ်ခြင်းကိုဖော်ပြတဲ့နမိတ်လက္ခဏာ အောဘွေရအချက်တွေရှိနေတယ်ဆိုတာကိုကျွန်တော်တို့နားလည်စီဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့သဘောပေါက်ဖို့လိုတဲ့အချက်ကဓမ္မဟောင်းရဲ့ဆိုလိုရင်းနေအားလုံးကိုကြည့်မယ်ဆိုရင်တော့ man of god လို့ပြောလိုက်တဲ့အခါမှာဘုရားသခင်ရဲ့လူဖြစ်ရင်တော့เนาะအောဘွေကောင်းတဲ့เนาะအဲ့ဒီဘုရားသခင်ရဲ့လူရဲ့လက္ခဏာတက်တွေက ဖျားသခင်ဒီသူ့ဘက်မှာယက်တီပေးပါတယ်ဟုတ်ပါတော့ဆိုတော့ကအေလိယကြီးရဲ့အသက်တာမှာလူပဲကောင်းငင်ကမီးကျစေတယ်เนาะမောရှေရဲ့အသက်တာရှင်မွေလာရဲ့အသက်တာထိုနည်း၎င်းပင်เนาะရှိတယ်ဆိုတာကိုကျွန်တော်တို့ကအလိုလျောက်ကျွန်တော်တို့ခရစ်ယာန်တွေကသိနေပြီးသားဖြစ်တယ်အဲ့တော့ man of god ကိုသုံးတဲ့အခါမှာဘယ်လိုလူမျိုးတွေကိုသုံးလဲလို့မေးရင်လဲ နော် prophet တွေကိုသုံးတာရှိပါတယ်ဖခင်၌တန့်ရှင်းတဲ့စိတ်နော်ပုဂ္ဂိုလ်များကိုသုံးတယ်အထူးသဖြင့်တော့ဖခင်ရဲ့နိုင်ငံတော်မှာပါဝင်ပတ်သက်တဲ့သူတွေကိုနော် man of god ဆိုပြီးတော့ဖော်ပြတာကိုတွေ့ရပါတယ်အခုကျွန်တော်ပြောချင်တာကဓမ္မဟောင်းရဲ့အတွေးကိုဓမ္မတိကာလကိုရောက်တဲ့အခါမှာလဲကျွန်တော်ခရစ်ယာန်တွေက အဲ့ဒီလိုဆက်ပြီးတော့ခေါ်ဆောင်လာတယ်ပေါ့ကျွန်တော်ပြောချင်တာဘာကြောင့်လဲဆိုတော့ဒီနေ့ဓမ္မတိကာလလို့ခေါ်တဲ့ဒီတန်ရှင်တော်ဘုရင်တော်ကာလเนาะဂျေဆုတော်ကာလမှာ man of god ဆိုပြီးတော့အတိတ်ပဲဖွင့်ကြတဲ့အခါမှာဖျားလူမှန်ရင်နမိတ်လက္ခဏာပါတယ်ဖျားလူဖြစ်လို့ဒီလိုလုံနိုင်တယ်ဖျားလူကအဲ့ဒီလိုအောင်းအောပွေရာကောင်းတာဒီကိုလှုပ်ဆောင်နိုင်ပြီးဖျားလူပြောရင် ပြောတဲ့အတိုင်းဖြစ်တယ်ဘုရားလူကျင့်ရင်ကျင့်တဲ့အတိုင်းဖြစ်တယ်အဲ့ဒီလိုမျိုးเนาะဓမ္မဟောင်းရဲ့เนาะဘုရားလူဖြစ်ခြင်းရဲ့သဘောတရားကိုဓမ္မတိကိုလည်းအခုကျေးဇူးတော်ကာလမှာလည်းဒီလိုပဲဆွဲပြီးတော့သုံးလာတယ်ဆိုတာကတော့ကျွန်တော်တို့အားလုံးလည်းသိထားပြီးသားဆိုတော့အထူးတလဲထပ်ရှင်းပြစရာမလိုတော့ပါဘူးဒါပေမဲ့ဓမ္မတိမှာ man of god ကို အတုံးပြုတ်တဲ့အခါမှာပေါ်ပြတဲ့အခါမှာအဲ့ဒီလိုမဟုတ်ဘူးဆိုတာလေးကကျွန်တော်တို့အတွက်အံ့ဩစရာကောင်းတာကိုတွေ့ရတယ်အဲ့တော့ဒါဆိုရင်ဘယ်လိုလဲလို့စဉ်းစားစရာဖြစ်တယ်အဲ့တော့ဒီမဿဲ9:20-23ကိုပထမအရင်ရှင်းပြမဿဲ9:20-23မှာ
နော်ဓမ္မဟောင်းရဲ့အတွေးမျိုးနဲ့နော်ဓမ္မတိကိုကူးလာလို့ Man of God ရဲ့အတိတ်ပဲအဲ့ဒီလိုမဟုတ်ဘူးဆိုတာကိုယိမ်မိဖို့လိုတယ်မဿဲ9:21မှာသခင်ခေါ်တဲ့သူတိုင်းကောင်းကင်နိုင်ငံမရောက်ဘူးငါခမည်းတော်ရဲ့အလိုတော်ကိုဆောင်သောသူသာရောက်မယ်လို့နော်ဖော်ပြတာဖြစ်တယ်22ကိုရောက်တဲ့အခါမှာကိုတော်ကျွန်တော်တို့ကကိုတော်အခွင့်နဲ့နတ်ဆိုးတွေကိုနှင်ပါတယ်ကိုတော်အခွင့်နဲ့အနာရောဂါတွေနမိတ်လက္ခဏာတွေကိုပြုပါတယ်ကိုတော်အခွင့်နဲ့ဩဝါဒတွေကိုလည်းဟောပြောတွင်တင်ပါတယ်လို့ပြောတဲ့အခါမှာ23ကိုရောက်တဲ့အခါမှာအာတမလူတွေငါထာမဖယ်သွားကြတော့ငါတင်တို့ကိုမသိဘူးလို့ဖော်ပြတဲ့အချက်ကိုတွေ့ရပါတယ်เนาะအင်္ဂလိပ်လိုကတော့တူတူလေးပါပဲ I never know you လို့တုံးလိုက်တယ်เนาะငါဘယ်တော့မှနင်တို့ကိုမသိပါဘူးလို့ဖော်ပြတယ်ဒါကြောင့်ဓမ္မတိရဲ့ theology မှာ man of god ကအဲ့ဒီပုံစံဓမ္မဟောင်းရဲ့ပုံစံမျိုးစဉ်းစားလို့မရဘူးဆိုတဲ့အချက်ကိုเนาะမတ်သဲ9နဲ့ကျွန်တော်အရင်ရှင်းပြတာပါเนาะနမိတ်လက္ခဏာပြုနိုင်တဲ့သူက Man of God กว่าเนาะနတ်ဆိုးနေနိုင်တဲ့သူက Man of God เนาะအောဘွေကနမိတ်လက္ခဏာပြုနိုင်တဲ့သူက Man of God လို့အဲ့ဒီလိုစဉ်းစားရင်ဓမ္မဟောင်းနေနေတော့မှန်ပါတယ်လို့ပြောရမှာဖြစ်ပေမဲ့ဓမ္မတိအပိုင်းမှာတော့အဲ့ဒီလိုမဟုတ်ဘူးဆိုတာကိုမတ်သဲ9ကကျွန်တော်တို့ကိုဘုံဘွင်ကြီးထောက်ပြတယ်ဆိုတာကိုတွေ့ရပါတယ်ဒါဆိုရင်ဓမ္မတိအခြေအနေမှာ man of god ကဘုသူ့ကိုယဉ်ညွှန်းတာလေအဲ့တော့ဘုသူ့ကိုယဉ်ညွှန်းတာလေဆိုတဲ့အခါမှာအဓိကကျတဲ့အချက်မှာနော်ဓမ္မတိမှာဖော်ပြတဲ့ man of god ကိုကျွန်တော်ဖတ်ပြပါမယ်အဲ့တော့ဖတ်ပြရင်းနဲ့ဒီမှာရှိတဲ့နော်ညီကိုမောင်မှတွေနော်မိသားစုတွေစဉ်းစားဖို့ဖြစ်ပါတယ်အဲ့တော့ man of god ကိုဖော်ပြတဲ့ဓမ္မတိမှာရှိတဲ့ကျမ်းစကားကိုကျွန်တော်တို့ကကျမ်းစာကိုသိသိချာချာကြည်မှပဲသိမှဖြစ်ပါတယ်အဲ့တော့တိမောသေနော်ပထမဆုံးအခန်းကြီး6အငယ်17မှာသူဖြစ်၍အိုးဖယားသခင်ရဲ့လူလို့အဲရေးထားပါတယ်နော်အိုး man of god လို့ရေးထားပါတယ်တင်ဒီထိုပြစ်များကိုကျင်ရှောင်တော့ဖြောင့်မတ်စွာကြင့်ခြင်းယုံကြည်ခြင်းချစ်ခြင်းတီးခံခြင်းနူးညံ့တိမ်မွေ့ခြင်းတို့ကိုမိအောင်လိုက်လောဆိုတော့ဓမ္မတိမှာ man of god ကိုဖော်ပြတဲ့ခါမှာဓမ္မဟောင်းပုံစံမျိုးနဲ့အေလိယပြောလို့ကျွန်ုပ်ဒီဖျားလူမှန်ရင်ကောင်းကင်ကမိကြ၍ကျွန်ုပ်ကိုလာဖမ်းတဲ့စစ်သား၅ချိတ်ကိုလောင်ပါစီလို့ပြောတဲ့အခါမှာတကယ်ပဲကောင်းကင်ကမီးကျပြီးတော့เนาะမီးကျပြီးတော့ပျက်စီးစေတယ်ဆိုတဲ့အဖြစ်ပြက်မျိုးเนาะမောရှိเนาะဖာရောမင်းရဲ့ရှေ့မှာเนาะဖာရောမင်းရဲ့ယစ်ပရောဟိတ်ရဲ့ရှေ့မှာနမိတ်လက္ခဏာတွေကိုပြုနိုင်တဲ့ဘုရားသခင်ရဲ့လူဖြစ်တယ်เนาะအဲ့တော့ပြောချင်တာကဓမ္မဟောင်းရဲ့ဖျားသခင်ရဲ့လူဆိုတာကနော်ဖျားလူဖြစ်ကြောင်းကိုတွဲဖက်တဲ့လက္ခဏာသက်တည်တည်ကအဲ့ဒီလိုပုံစံမျိုးနဲ့တွဲဖက်ထားတယ်။ဒါပေမဲ့ဓမ္မတိရဲ့ဖျားသခင်လူကအဲ့ဒီလိုမဟုတ်ပြန်ဘူးဆိုတာကိုနားလည်ဖို့ဖြစ်တယ်။ဒါကြောင့်ဓမ္မတိမှာနမိတ်လက္ခဏာနဲ့တွဲဖက်တဲ့နော်အသက်တာကိုမှဖျားလူလို့ပြောမယ်ဆိုရင်နော်မတ်သဲ9:2123ကိုဘယ်လိုလုပ်မလဲလို့မေးเสียရှိသွားပြီ။ဒါကြောင့်ဖျားသခင်ရဲ့လူဆိုတာတမတိကာလမှာသူတို့ပြောတဲ့အဓိပ္ပာယ်ကျမ်းစာကပြောတဲ့အဓိပ္ပာယ်ကဘာလဲ။သူဖြစ်၍အိုးဖျားသခင်ရဲ့လူတင်းဒီထိုးပြင်းများကိုကျင်ရှောင်တော့ဖြောင့်မတ်စွာကျင့်ခြင်းယုံကြည်ခြင်းချစ်ခြင်းတီးခံခြင်းနူးမတိမ်မွေ့ခြင်းကိုမိအောင်လိုက်လောလို့ပေါ်ပြတာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ကနော်ဓမ္မတိရဲ့ theology ကိုနော် man of god ကသူ့ဘလို့အဓိပ္ပယ်ဖွင့်ထားတာလေနော်အပြစ်ကိုရှောင်ကျင်လို့ဒါကြောင့် born again မှန်ရင်
เนาะพระคิงอ่ะอ่องเนี่ยก็นี่อลิ้งกูขอทุบไปဖြစ်တော့จ้ะอลิ้งရဲ့ဂုံเจซูများကိုพอปะจีจင်းဟာตันရှင်းเนี่ยမျိုးปั่นแท้တဲ့မျိုးยิบรอยမျိုးလို့ပြောทาပြီးသားဖြစ်တဲ့အတွက်ไอ้นี่อัตตตากูพระคิงရဲ့ရှစ်มาအပြစ်ကိုရှောင်ကျင်၍ဖြောင့်မတ်စွာကျင့်ခြင်းယုံကြည်ခြင်းချစ်ခြင်းတီးခံခြင်းနူးညံ့သိမ်မွေ့ခြင်းဆိုတော့ခရိယာအတ္တတဲမှာရင့်ကျက်စွာအသက်ရှင်နေတဲ့အတ္တဖြစ်ခဲ့ပါမူဖရာရဲ့မျက်မှောက်တော်မှာအိုးဖရာသခင်ရဲ့လူဆိုတော့အဲ့ဒီအဓိပ္ပာယ်တက်ရောက်သွားတယ်ဆိုတာကိုသိဖို့ဖြစ်ပါတယ်အငယ်၁၁ကိုဖတ်ပြခြင်းပါတယ်ယုံကြည်ခြင်းနဲ့ဆက်ဆံ၍ကောင်းစွာသောတိုက်လံခြင်းကိုပြုလို့ထာဝရအသက်ကိုကိုယ်တိုင်ကိုယ်တိုင်ရယူတော့ထိုတက်ကိုရမိကြောင်းတင်းဒီခေါ်တော်မူခြင်းကိုခံရ၍တက်တည်အများတို့ရှေ့၌ကောင်းမွန်စွာဝန်ခံပြီးဆိုတဲ့ခရိယာအတ္တတာရဲ့ရင့်ကျက်မှုဘုရားဘုန်းတော်ထင်ရှားတဲ့ယုံကြည်သူတယောက်အနေနဲ့ယက်တီပြီးတော့အသက်ရှင်ဖို့တိမောသေဩဝါဒစာနော်ပထမဆုံးအခန်းကြီး6အငယ်17နဲ့ဆက်နှစ်မှာရေးထားတာဖြစ်ပါတယ်အစကနဦးမှာခေါ်ထားတာအိုးဘုရားသခင်ရဲ့လူလို့ပြောထားတဲ့တဲ့ကြောင့်ဓမ္မတိရဲ့ Man of God ဒီဘယ်လိုမျိုးလဲဆိုတာကိုကျွန်တော်တို့ကနှုတ်ပတ်တော်အဖြစ်ရိပ်ရှားမိဖို့လိုတယ်ဒါကျွန်တော်တို့နားလည်စီဖို့ဖြစ်တယ်အာဒီတစ်ချက်ပဲလားမဟုတ်သေးဘူးတိမောသေဩဝါဒစာဒုတိယဆောင်ကိုရောက်သွားတဲ့အချိန်မှာအခန်းကြီး3အငယ်16 19မှာထိုကျမ်းစာရှိသမျှသည်ဘုရားသခင်မှုတ်သွင်းတော်မူသောအာဖြင့်ဖြစ်၍ဘုရားသခင်ဤလူသည်စုံလင်တော်သူကောင်းသောအမှုအမျိုးမျိုးကိုပြုစုခြင်းအလို့ငါပြင်ဆင်တော်သူဖြစ်မိအကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင့်မတ်စွာပြုပြင်ခြင်းတရားကိုတွင်တင်ခြင်းကျေးဇူးကိုပြုတတ်၏တဲ့အဲ့တော့ဓမ္မတိရဲ့ theology ကအောက်အောစရာကောင်းနေပြန်ပြီ Man of God ဆိုတာကဘယ်လိုမျိုးလဲလို့မေးရင်နော်ခရိယာအတ္တတာထဲမှာရင့်ကျက်စွာနဲ့အသက်ရှင်တဲ့သူကိုဘုရားသခင်က Man of God လို့ခေါ်တာဖြစ်တယ်ဒါကြောင့်ဓမ္မတိကာလဒုတိယမဟုတ်ဝိညာဉ်တော်ကာလနောက်ဆုံးသောကာလမှာကျွန်တော်တို့အခုအဓိပ္ပာယ်ဖွင့်ကြတယ် Man of God သူဟာ Man of God ဘာလို့လဲအနာရောဂါငြိမ်းလို့သူဟာ Man of God ဘာဖြစ်လို့လဲဟာနတ်ဆိုးတွေကိုနှင်နိုင်လို့နမိတ်လက္ခဏာတွေကိုပြနိုင်လို့ဆိုတာကျွန်တော်တို့ခရိယန်လောကကြီးထဲမှာတောက်တောက်လေးเนาะကျွန်တော်တို့သုံးနှုံးပြီးတော့ပြောနေကြဒါကြောင့် Man of God လို့ပြောကြတယ်ဘုရားလူအဘိချင်းစားတဲ့မှာဖရားလူကိုအဲ့ဒီလိုမရေးထားဘူးဒါကြောင့်မတ်သဲ9 21 22 23နဲ့နော်တိမောသေဩဝါဒစာရဲ့ပေါ်ပြမှုကဖရားသခင်ရဲ့လူဆိုတာကနမိတ်လက္ခဏာတွဲဖက်ပြီးတော့ပါလာမှဖရားလူဆိုတာတမဟောင်းတို့ကတော့ဟုတ်ပါတယ်နော်အခုကျွန်တော်ဖတ်ပြတဲ့မောရှိပဲဖြစ်ဖြစ်နော်ရှင်မွေလာပဲဖြစ်ဖြစ်အေလီယာပဲဖြစ်ဖြစ်အေလိရှေပဲဖြစ်ဖြစ်ဟုတ်ပါတယ်ဒါပေမဲ့ဓမ္မသစ်မှာကြတော့အဲ့ဒီလိုမဟုတ်ဘူးဆိုတာကိုနားလည်ဖို့ဖြစ်တယ်ဓမ္မသစ်မှာနတ်ဆိုးတွေနှင်းလာနှင်းပါတယ်အနာရောဂါပျောက်လာပျောက်တယ်လူတွေပြောင်းလဲလာပြောင်းလဲတယ်ဒါပေမဲ့ The Man of God ရဲ့ position ကဘာကိုဖော်ပြတာလဲလို့မေးရင်ကျွန်တော်တို့ရဲ့အတွင်းတဲကဝိညာဉ်ရေးရာရင့်ကျက်မှုနဲ့အသက်ရှင်မှုပုံစံကိုနားလည်ဖို့ဖြစ်တယ်။ဒါကြောင့်ကျွန်တော်ဒီနေ့เนาะဒီအကြောင်းလေးကိုဖော်ပြတာကယုံကြည်သူတိုင်းကိုဘုရားသခင်က Man of God ဖြစ်ဖို့ဘုရားသခင်ကအလိုရှိတယ်။ Man of God ဖြစ်ဖို့ဘုရားသခင်ကကျွန်တော်ရဲ့အသက်တာကိုเนาะပြင်ဆင်တယ်เนาะဘုရားသခင်ချီးမြှောက်တယ်။အဲ့တော့ကျွန်တော်အသက်တာကဘာကိုပြင်ဆင်ရမှာလဲအဲ့တော့ပြင်ဆင်နိုင်ဖို့အဖို့လို့ငါအဓိကကြတဲ့အချက်ကနော်
Jansa Dema, Chinorugu, Belu Adibe Mune, Popia de Sude a Cheku, no, Jansa Apin, Tibu Velure. No, Jansa Go, Jansa Atai Nale, Pima, Go Atata Gu Pien Sin Jinga, Tamatia Lanjomoma, Tora, Chide. And all Holu Piolo, Dilu Piolo, Hosia Ipiolo, Edaga, Yim Chibo. Pe Jansa Apin. Belu debe pune sre debe gube, chenuruga nalebu pide. Dajo, piadge shima, ateshi ne kama, pyomaswa, tan shinswa, no wuni yama, yincheswa, ateshi ne tu, pi yin. Piaga, chenurugu, the man of God, koma bo. Dasu, cheno, timodi, oras, apatmaza, kanji chow, ange setigu, pian papijima. ดุพิเวโอพยาธิคินลูเต็นดีโทปิญญาโกจินช่องลอพยอมมัสวาจินจินโยจีจินฉิฉินอีขันจินนูญญะเต็มเวจินโตโกมีออนไลน์ลอดาสุยินตะมหองရဲ့ position เนี่ยမတူပါဘူးဒီနေ့ဂျေဇုရောကာလာမှာကျွန်တော်တို့ကိုတွန်တင်နေတဲ့เนาะဖခင်ရဲ့လူဆိုတာဒါမျိုးဆိုတာเนี่ย จั้นซาพอปะดาเนี่ยมตุวูสุรากูน้าแลปิ๊ดเบหากูจุนรุกไลฟ์เลยเนาะนิติโมธีขันธ์ที่3อังเก 变身多度，不要也难干多点嘛。世界范围内，难干多阿久个，必须多度。片面一讲，安的一段，奥瓦达毕竟，阿别个破表情，充满说不平静，对阿个同听见结束个表达的。大家进入用气度的嘛，表里的是个龙个表演，迎接的在当年，平安的看。 The man of God, Can you bole, moon yebu? Tami chansa, I did look up your boo. That y'all sing alone, a tetaye, tarate ya jine, obno, a joe apje, yonchi myolin jine, a do, nizi, a tetshin jine. No, so my old Pigeon, a pickle popia jin, Pyomaswa Pugin, Diari Alunga, Men of God's Rest Galongo, Pompore, Badushimale, Payatakin Shima. That's what you know, Timuru, the Mahoye, no, Men of God's Rest Debe, ne, the Matia, Men of God's Rest Debe, Matubu Sudago, and Nale Tobi Swing, a soul Kube Janor. Edaga, Chenoruye, sing alone way, Pibari. The Yau Dawigu, Pyodagu, Demtima, no Tamanudu, can you set though? And in a cinema, Dawidi, sing alone donne, Nino to Chiwe. Na a logo, Pisozi, do tu. Ye shay da Dawigu, na trivi who made of we. Ero Chenoru, Piadkin, Shima, Belu, Twatine. Belu Pinsin Dine, or Payan Chaite Yaga, Bale Surago, General Oku, Jansa Dema, or General Netchin Papiabi, Pibabi, or Atadago Pinsin Bube, Lude, Eddie Pinsin Ekama, Man of God, Payan Lu Chiyin, Payan King, Ninada Pijine, Payan King, Leto Pajinga, Sinsabu Luwabu, or Generally, at that time, Pitalo Itango inyama, Julo, Pinerego, Chalolo, Yore Kama, no Itang Sureniama, Generally, Anagama, General Chung Song Yame, a dancy pute yadi, no Generugo, a keke pussy yadi, Eri Yadibu, Generuga, Man of God, Payalu Pitoja, no Pesha Yui, Omiswa. Attention 9 days, Surago,
Man of God go blue debe quintade surago general dini nale yene Jesurogo Chimwambi General Losia Shide Kraya Atataye Atashinjin Jongjijin Shomachin no Apiko Popiale no Tamatia Lanjo Mama Twajin he Achuga Piashima Man of God Pichingu No, Chanuru Tatama, Jesu Rojo, or Pia Mine, Pia Chanurugo, Tapa de Surago, Nale Yene, Atashimbu, Pipa de Lu, Joye, Didipado, D. Nogbado, Apimbe, Api Chimare, No, Jayare, Nikumonma, Nitazu, Atata, Didi Boma, Bianchi, Nogbado, Api, Jewaji, Gongji Mingla, Tata. Day of Aziz. Shalom.